ngawa alumni di kaum jalan. Ini nggak pas ya. Sini belum sih dong, ya maaf maaf. Sini dah keluar pas ya. So, jenaruh di ni salah ni, no? Jangan lupa join oleh. Ini jenaruh di mian confidence in dah bayar belum sah mula, sebab jenaruh set isu ni jang. Kalau confidence in dah bayar pahal, perlu cini condition, amok assumption mana? Perlu assumption ni sih le. Perlu sah ni, pihon perlu interpret lagu ni, no? So ini tu jenaruh confidence in dah bayar pahal, no? Inferential statistics. Kalau inferential statistics, kalau jenaruh population parameter atau ko population jauh jelah. Kalau population parameter population parameter lebih jauh ni, mean lebih jauh ni, proportion lebih jauh ni. Kalau di population parameter tu, jenaruh mesti dia tu jauh. Jono, I range the cool ni mah, si last raw jono buat je lah, na. Range the cool ni, panji je lah, population parameter. Rau confident in dah belok korang. Pula itu nale lu yang pion mesin, jono. Khabar, di jere mah ngasih gitu, na. Aing ngau di, khabar, dua sih bi, lam sih bi, na. Elo dua ni light tour esen, ni je mah mima. No, asal, oh tour light ni, lu tuan ramya mah. Tapi di bawah kapung cici lain di kanan mah, kamu pilih ni mah, no? Ngap kan mesin, baik kau ni panai, na bumi, no? Lalu ni, jono di, kuna lah dua ni turis lah, da point estimate gosha, population parameter ni lalu ni point estimate gosha, luai ni, no? Also, kuka kalle point, di bawah kalle point, no? Elo, anda cawan teh cinti buat terokah deh, no? Ado, jenaruh apa? Pai kondom ni, pai kondom ni, population parameter atau panu bumi ni, mana? Ado jangan pai kondom mana dulu ya, confident interval, mana? Ubat so, ubat so, limit nak kuna panai ni. Ado jangan jenaruh inferential statistics tu biar ni, pai estimate kuna so ini dari descriptive ni, mana? Confident interval biar orang inferential statistics tu dah. Okey, ado pai estimate biar orang so ini jenaruh di population parameter atau tiba mahu, mana? Di kuna biar eh plausible value kan, apa sih nainnya value range tu biar mah di population parameter apa nainnya kau ini macam ni. Hobi so sama di sana je, jono mean sih ya, kan? Dah sampai ya lari mean. I mean oh, I mean ya cuba population parameter oh dekat capture sih cint tu range tu biar lah, kan? Asal kau video kau apa sih dia, family. Kalau yang mana yang jangan pujuk ada sampling distribution ni, central limit pujuran ya. Jangan sampai kau lagi, sampai yang yang lain ni mean ni, sampai statistics ni, normal distribution tu lain lah, na. Kalau normal distribution apa lebih leh solo, sampai mean ni, population mean ni, approximately tu le. Pih, sampling distribution yang ada standard error ni, the standard deviation tu square root n ni. Salah ni je, mana? Kalau di autom juga macam mana tu? Di confidence interval sama. Kalau confidence interval tu balai, mana? Jangan confidence interval tu, jangan study di lalai time mah. Tahu tak? Study acing dia lalu desa, jangan 95% sih yang, kuasa ngaji mah true population parameter pemi jenah. Kalau mana? Kalau 95% sih yang lakukan, jangan ngaji yang lalu cendol, mana? Kalau sampling distribution ni juga, itu jono sampai di akhariya ulai deh, mana? Kamu study akhariya lalai deh, lalai deh cuci mah, kuasa ngaji ni, jono true population parameter ni, aite mah, aite kuasa ngaji ni mah, capture apa ni, mana? Kami ni, jono ngaji mah dom, eh ni 95% sih yang itu boleh apa, mana? Itu approximately 95% sih yang ini deh, di point estimate dosi, aite point estimate tu jono ruah.
ဟိုကျွန်တော်ဒီမှာပြောခဲ့လေ sampling distribution ရ population parameter နဲ့ approximately တူတယ်မတူဘူးဆိုရင် approximately တူတယ်လို့ပြောတာနော်တကယ်တမ်း exactly တူချင်မှတူမှာမတူဘူးဆိုရင်လွဲသွားရင်ကျွန်တော်က 95% CI ပေါ့နော်အဲ standard error နဲ့ပြန်ဖမ်းတယ်ပေါ့နော်အဲ့လိုဖမ်းတာပေါ့အဲ့တော့ကျွန်တော်သူ့ကို mean ကိုသူက standard error နဲ့ပြန်ဖမ်းတာပေါ့နော်ဒီအပေါင်းနဲ့ plus or minus အနောက်ကဟာကိုငါကျွန်တော် error လို့ခေါ်တယ်ပေါ့နော်အဲ့တော့ 95% CI လို့ပြောရကြအောင်ကျွန်တော်ဒီ6895 9.7% rule ရပါတော့စဉ်းစားကြည့် 95% of dot data ဒီဒါ normal distribution အဖြစ် standard deviation two standard deviation တွေမှာရှိမယ်လို့ပြောခဲ့အဲ့ဒါကြောင့်မို့ကျွန်တော်တို့ဒီ two standard deviation ကိုတုံးတော့နော်ဟုတ်ဆိုဒီ example ကြည့်အောင်နော်အဲ့တော့ဒီမှာပြောရပါဘောနော်အဲ့တော့ behavior asymmetry study behavior asymmetry ကို study လုပ်တယ်အဲ့တော့ကျွန်တော်တို့ကဒီဟို byte ထဲမှာနေတော့နောက်ဆုံးအပတ်ဒီမှာဘောနော်ဒီညာဘက်ကိုလဲ့တယ်ဘောနော်ဘယ်ဘက်ကိုလဲ့တာလဲဆိုရင်ညာဘက်ကိုပိုလဲ့လေးရှိတယ်ဘောနော်နောက်မွေးပြီးတော့ပထမ6လောက်မှာလဲ့တာဘောနော်အဲ့လို behavior asymmetry ရှိရယ်ကျွန်တော်တို့ preference ရှိရယ်ညာဘက်ကိုပိုလဲ့ sound 8လေးရှိရယ်ဘောနော်ပြောချင်တာအဲ့တော့ဒီအားနောက်ပိုင်းဒီ perceptual နဲ့ motor preference တွေဖွင့်ပြလာပြီအဲ့ဒီနေရာမှာဟိုပါပေါ့ influence ရှိပါတော့နော်အဲ့တော့သူတို့ကဘာလုပ်လဲဆိုတော့ဒီ couple ပေါ့နော် couple ဆိုတော့နေမရပါဘူးအဲ mutual mutual 124တွဲကိုသူတို့ခေါ်ပြီးတော့ study လုပ်တယ်ပေါ့နော်အဲ့တော့သူတို့ကဒီဟိုပါပေါ့တယောက်တစ်ယောက်နန်းကြတဲ့အခါမှာတဲ့ခေါင်းကိုညာဘက်ဆောင်းနေရှိရတယ်ဟုတ်မဟုတ်တော့မသိဘူးနော် 64.5% ကညာဘက်ကိုဆောင်းနေတဲ့အဲ့တော့ဒါကြီးကျွန်တော်တို့ point estimate ကိုပေးထားတာနော် proportion ကိုပေးထားတယ်နောက်တစ်ခုက standard error ဒီ associated with the estimate is roughly 4% အဲဆိုကျွန်တော် standard error ရှိဟုတ်နော် proportion ရှိပြီ standard error ရှိဆိုရင်ဘယ်ဟာဒီမားတယ်လေပေါ့နော်အောက်ကဘယ်ဟာဒီမားလဲဆိုရင်ဒီခုချင်းတစ်ခုကြည့်ကြည့်အောင်နော်အဲကျွန်တော်တို့နံပါတ် A က sample size များလေလေ standard error နဲ့နည်းမယ်အဲ့လိုပြောတယ်ဟုတ်နော် sample size များရင် standard error နဲ့အဲ့ဒါကျွန်တော်မင်းကတော့ပြောပြီးတော့ sample size များရင် standard error နဲ့အဲ့တော့ဒီဟာမှန်တယ်နော်နောက်တစ်ခုကကျတော့ marginal error 95% CI ရဲ့ marginal error ကြီးတဲ့ roughly 8% ရှိရလို့ပြောရအောင်ဟုတ်နော်စဉ်းစားကြည့်အောင်အဲ့ကျွန်တော်ခုနအရှင်းမှာကြည့်ခဲ့95% CI ဘယ်လိုဘယ်လိုရေးခဲ့တာကျွန်တော်တို့ဒီ x bar plus or minus 2ဟောပါဘော standard error လို့ပြောရမှာနော် 2 standard error အဲ့တော့ 2 standard error ဆိုတော့ကျွန်တော် standard error အခုဒီမှာ4ရှိရယ် 4% အဲ့တော့ 2 ဆိုတော့နည်းနည်းမြောင်းလိုက်တော့ဘယ်လောက်ရအောင် 8% ရအောင်နော်အဲ့တော့ marginal error for 95% CI roughly 8% ဆိုတော့ဒါလည်းမှန်Now let's see, no? 95% CI for a percentage of cases who tend their heads to the right is roughly 64.5% plus or minus 4%. And on the other side, you know, 64% is what we call estimate. 4% is SCO. 2SC is not. 2SC is 8%. And the other one is the other one. The other one is 8%. အခုကျတော့တဲ့ 99.7% CI for the percentage of kids who turn their heads to the right is roughly 64.5% plus or minus 3% ဟုတ်နော်အဲဆန်းကြည့်လိုက်ဒီက 99.7% လို့ပြောရတယ်အဲ့တော့96.9%ရင်တော့ data ဒီ three standard deviation ထဲမှာရှိရမှာနော် three standard deviation ဆိုတော့သူက standard error ဟိုရှိရ 4% ရှိရအဲ့တော့3.4နဲ့မျှော်လို့ဆက်နေပေါ့နော်အဲ့တော့ဒီကောင်ဒီမှန်အဲ့တော့နောက်ဆုံးအဖြေမှားတာကြီး C ပေါ့ဆိုရမလားဒီဟုတ်ပြီဆိုကျွန်တော် population mean ရဲ့ confidence interval ကိုပြောဆောင်မယ်ပေါ့နော်အဲ့တော့ကျွန်တော်အရှင်းမှာတွေ့ခဲ့ပြီးသားပေါ့နော် sample mean point estimate ဟုတ်နော်အဲ့တော့ plus or minus marginal error ထဲမှာအဲ့တော့ marginal error ဆိုတာဘာလဲပေါ့နော် critical value corresponding to the mean x% ပေါ့နော်ဒါက 95% များတော့အဖြစ်အဲ့တော့ critical value ရှိတယ်ဒီက critical value ပေါ့ပြီးနောက်တစ်ခုကကျတော့ standard error ကို
standard error နဲ့မြောက် critical value and standard error standard deviation of the square root of n ဆိုတော့เนาะ sampling distribution ရအဲ့တော့သူ့ကို standard error of the sampling distribution လို့ခေါ်အောင်နော်အဲ့တော့ကျွန်တော်တို့ရဲ့ formula ကြီးဒီ point estimate ရှိတယ်ဟုတ်မနော်ဒီ mean ကို map mean ကိုမှတ်ထားရတဲ့ဆိုင် point estimate ရှိတယ်ပေါ့ပြင်သူ့ကို plus or minus margin of error နဲ့ plus or minus လုပ်လို့ဟုတ်နော်အဲ့တော့အပေါ်အပပေါင်းနဲ့ lower ပေါင်းရအဲ့တော့ plus or minus ဒီ margin of error ကနှစ်ပိုင်းပါပထမပိုင်းက critical value ပေါ့နော်ကျွန်တော် z score လို့ခေါ်ခဲ့နော်အဲ့တော့ဒီမှာ z asterisk ပေါ့နော်ဒါ z score ဆိုတာဒီ critical value လို့ဒီမှာခေါ်ရအောင်နော်အဲ့ဒါကဘာနဲ့ correspond ဖြစ်လဲဆိုရင်တဲ့ middle 86% အဲ့တော့99ဆိုရင်လည်းဒီမှာ99ပေါ့နော် 90 ဆိုရင် 90 95ဆိုရင် 95 သူနဲ့ correspond ဖြစ်တဲ့ z value ပြန်ဒါ standard error ဟုတ်ပြီအဲ့တော့ဒီမှာ condition ကပါလဲပေါ့နော်ကျွန်တော်အရင်မနေ့ကပြောခဲ့ပါ sampling distribution ကို confident central limit theorem ကိုသူ့ရဲ့ condition အရာကျွန်တော်တို့ confident interval ကိုစောက်တယ်အဲ့အတွက်ကြောင့်မို့သူ့ condition ကဒီအထိ carry over ဖြစ်တယ်နော်တည်လာအဲ့တော့ condition တစ်ခုရှိတယ် independent နဲ့ sample size အဲ့တော့ independent ဖြစ်မဖြစ်ဘယ်လိုသိမလဲပေါ့နော် random sample တော့မို့ random assignment ဆိုရင် independent လို့ယူစားတယ်အော် sampling rate of replacement ဖြစ်တဲ့ဟို sampling လုပ်မယ်ဆိုရင်ね total population less than 10% ဖြစ်ရှိရမယ်နော်အဲ့ကမြင်ရလို့မြင်ရတယ်နောက်ဒုတိယအချက်ကတော့ sample size sample size ကကျွန်တော် rule of tan ya 30ပေါ့နော်တကယ်လို့ population power distribution ကတအားကို skew ဖြစ်တယ်ဆိုရင်အဲ့ကပို့ပြီးလုပ်မယ်အဲ့သူ့ရဲ့ condition တစ်ခုဟုတ်ပြီကျွန်တော်တို့ဆိုရင် dynamic version CI ကအများဆုံးသုံးတယ်ပေါ့နော်အဲ့ critical value ကိုရှာမယ်ဘယ်လိုရှာမလဲတော့အရင်ရက်ကပြောခဲ့ပြီနော်အဲ့တော့ critical value လို့ပြောရင်ကျွန်တော် standard normal distribution ကိုသုံးတယ်ပေါ့နော် distribution ဒီအာ mean 0 standard deviation 1ဖြစ်ရင်အဲ့တော့ standard normal distribution လို့ခေါ်တယ်အဲ့တော့ကျွန်တော်တို့က 95% CI ဆိုတာ middle 95% ကိုလိုချင်တာအဲ့တော့ middle 95% ကိုလိုချင်နေဆိုရင်တနေ့ဟိုဘက် depend ဘယ်လောက်ကျန်ရလဲပေါ့နော် 2.5 ဟိုဘက် 2.5 ဒီဘက် 2.5 ကျန်အဲ့လို 2.5 ကျန်တဲ့ကျန်တော့ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ disease score ကိုတုံးလို့ရတယ်နော် probability area under the curve ကိုတုံးလို့ရအဲ့တော့ကြောင့်မို့ကျွန်တော်တို့ရှာမဲ့ probability middle ကိုမရအောင်ဒီဘက်ကအစွန်းကိုရတယ်ပေါ့နော်အဲ့တော့ဒီ point ကိုရှာဟုတ်မလားအဲ့တော့ဒီ area ကဘယ်လောက်လဲဆိုတော့ 2.5% ရှိတယ်အနီရောင်ခြေထားတဲ့ area အဲ့အနီရောင်ခြေထားတဲ့ area အာဟိုပိုင်းခြားထားတဲ့ point ကွာတိုင်းပေါ့နော်ကွာควอนไทม์อ่ะนามอซีสโกบไอซีสโกอ่ะบลาวเลยป่ะนะဒီမှာကြီးကြီးလိုက် approximately 2လောက်ရှိရယ်နော်ဒါပေမဲ့တကယ်တမ်း2မဟုတ်ဘူးပေါ့ဟုတ်ပြီဆိုရင်ကျွန်တော်တို့ဒါကိုတွက်မယ်တွက်တော့ကျွန်တော်နည်းတွက်လို့ရမှာနော်ပထမဆုံးကကျွန်တော်တို့ဇီစโกနဲ့ရှာမယ်အဲ့တော့ဇီစโกရှာရင်ကျွန်တော်လိုချင်ဟိုပါပေါ့ဇီတေဘယ်တုံးမယ်ပေါ့နော်ဇီစโกတေဘယ်တုံးဒီတေဘယ်တုံးရင်ကျွန်တော်လိုချင်တာအခုကဒီဘက်ကဘေးကခဏန်းကိုလိုချင်တာဇီစโกကိုလိုချင်တယ်အဲ့တော့အလဲက percentage ကိုကြည့်မှာနော်ဘလောက် percent လဲ 0.025 ပါနော်အဲ့ 0.025 နဲ့ပြည့်တဲ့ကဏ္ဍစုံတဲ့နေရာပါနော်အဲ့တော့ဒီမှာလာစုံတယ်ဒီဘက်က -1.9 ပြင်တူမှာ second decimal ရှိတယ်အဲ့တော့ -1.9.6 ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ z score ကအများအား plus value ပဲယူရနော် absolute value ဟာလေအဲဟုတ်တယ် absolute value ပဲယူရ minus ကဏ္ဍအဲ့ကြောင့်မို့ကျွန်တော်တို့က 1.96 ပေါ့နော်ဒါပေမဲ့ဒါကို round up လုပ်လိုက်ရင်လည်းဒါ2ရတာပဲနော် 2 standard deviation ဒါပေမဲ့ဒါကလည်း mathematically အရ2နဲ့ 1.96 နဲ့မတူဘူးပေါ့နော် value กว่าတယ်အာ 0.04 กว่าတယ်ပေါ့နော်အဲ့တော့ကြောင့်မို့ 1.96 ကိုကျွန်တော်တို့နောက်ပိုင်းမှာအမြဲတမ်းတုံးသွားတယ်ဒါပေမဲ့ rule ကတော့ကျွန်တော်တို့ရှင်းမှာပြောလို့ 69.5 9.7% rule က 1 standard deviation 2 standard deviation 3 standard deviation လို့မှတ်ခဲ့အောင်နော်လွှဲအောင်လို့ဒါမှမဟုတ်ကနေအဲ့မှာတော့ပြောင်းရှုပ်မှာဆိုလို့ဟုတ်ပြီအဲ့တော့ကျွန်တော်ကအာမဘလိုရှာလို့ရလဲဆိုတော့အာကျွန်တော်ရင်ရက်တော့ပြောရဲ function တစ်ခုရှိရနော်ဒီ distribution standard normal distribution တုံးတဲ့ခုပထမဦးဆုံးက z တန်ဖိုးတည်တဲ့ probability ကိုရှာတာအဲ့ဒါ p norm ပေါ့နော် probability ကိုရှာတော့အခုက probability ကိုတည်တဲ့ z score ကိုရှာတယ်ဒါမှမဟုတ် quantile ကိုရှာတယ်ပေါ့နော်အဲ့တော့ကျွန်တော် q norm quantile or normal probability distribution ပေါ့နော်အဲ့တော့ q norm ပေါ့နော် q norm ဆိုပြီးတော့ q probability ကဏ္ဍကိုထည့်လိုက်အဲ့ဒါဆိုရင်ကျွန်တော် -1.96 ရအဲ့ဒီ absolute value ယူတော့
ဒီတော့ကျွန်တော်တို့ဒီ 95% confidence ရဲ့ critical value ကိုတည်သွားရင်ဟုတ်ပြီနော်ဟုတ်ပြီဆိုရင်ကျွန်တော်ပထမဦးဆုံးက descriptive statistics လောက်လိုက်တော့ကျွန်တော် mean နဲ့ proportion ကိုရလာအဲဒါ point estimate နောက်တစ်ခုက confidence အခုကျွန်တော် confidence interval ဆောက်လိုက်ပြီနော်အဲတော့ဆောက်တဲ့ formula တည်သွားပြီဆိုရင်ဒီမှာကျွန်တော်တို့ဘာ discuss လုပ်ဖို့လိုလဲဆို accuracy နဲ့ precision ဘာကွာလဲပေါ့နော်ဒါဟို monitor နဲ့ evaluation ဟိုကလုပ်တဲ့လူတွေကတော့ဒါပိုးပြီးရှင်းနေလိမ့်မယ်တမ်းတယ်နော် accuracy နဲ့ accurate ဖြစ်တာနဲ့ precise ဖြစ်တာနဲ့ဘာကွာလဲပေါ့နော်တိတ်ပြီးမကွာဘူးလို့ထင်ရတယ်မကွာတော့ကွာတယ်အဲ့တော့ confidence interval နဲ့ဒီဟာတွေကဘယ်လိုဆက်ဆက်လဲပေါ့နော်အဲ့တော့ interval တစ်ခုဆိုတာ interval တစ်ခုဆိုတာအကျယ်ရှိရပေါ့နော်သူအကျယ်နဲ့ကျင်း accurate ဖြစ်လားဖြစ်ကျင်းပိုပြီး precise ဖြစ်လားဘာဖြစ်တယ်လဲပေါ့နော်အဲ့ဒါကိုကျွန်တော် discuss လုပ်မယ်သူပြီးတော့သူမကောင်းတဲ့အချက်ကပါလဲပေါ့နော်ဟုတ်ပြီဆိုတော့ကျွန်တော် confidence level ကိုအရင်ကြည့်မယ်ဆိုရင်ကျွန်တော် confidence interval ဆောက်မယ်ပေါ့နော်ဆောက်တော့ကျတော့ပထမဆုံးကရှိမှာ point estimate ရှိတယ်ဒါကဘယ်တော့မှဆိုဒီ body ကအတူတူပဲဘာ test ပဲတုံးတော့linear regression မှာလည်းအတူတူပဲဒီတိုင်းပဲလာပေါ့နော် point estimate ရတယ် point estimate ရတယ်ပြီးရင်သူတို့ margin of error နဲ့ပေါင်းတယ်နော်ပေါင်းတယ်နှုတ်တယ်အဲ့တော့ပေါင်းလိုက်ရင် upper upper bound ရတယ်နော်အဲ့တော့ confidence level မှာဒီ lower bound နဲ့ upper bound ရှိတယ်နော် upper bound ဆိုတာအပေါ်ဟာပေါ့နော် lower bound ဆိုတာအောက်ကဟာ point estimate ကအလေရပေါ့နော်ဟုတ်ပြီကျွန်တော် 1 point plus or minus ဟို margin of error ပေါ့နော် margin of error မှာကျွန်တော် 95% ကိုပြောမယ်ဟိုအများဆုံး focus လုပ်ပြီးပြောမယ်ပေါ့နော်အဲ့တော့ 95% ဆိုတော့ 1.96standard error ရှိတယ်ဟုတ်ပြီဆိုရင်ဒါဘာလို့ဆိုလို့လဲပေါ့နော်ဒါဘာလို့ဆိုလို့လဲဆိုတော့ကျွန်တော်တို့ဒီ 95% ဟုတ်ပြီကျွန်တော်တို့ဒီမှာကျွန်တော်ပြောလေ sample အများကြီးယူလိုက်တယ်ပြောကြင်တာ study တွေအများကြီးလုပ်လိုက်တယ်ပေါ့နော်အလားတူ study တွေအများကြီးလုပ်လိုက်တယ်ဆိုတော့အလားတူ study အခါတရာလုပ်ရင်95ချိန်မှာ true population ပါတယ်အဲ့တော့အကျန်တဲ့5ချိန်မှာလွတ်နိုင်တယ်အဲ့တော့ 95% စီရင်လို့ပြောနော်အဲ့တော့ကျွန်တော်တို့ကဘယ်တော့မှ statistics ဆိုတာဟို mathematics ဆိုတာဟိုအဲ့ဒီတိုင်းပြောရအောင်နော်သူတို့ mathematics ဆိုတာ science of certainty လို့ပြောရအောင်နော် statistics ဆိုတာ science of uncertainty လို့ပြောရအောင်နော်အဲ့တော့ mathematics ကတည်ကြတဲ့ဟာတွေကိုလေ့လာပါဘောနော် statistics ကမတည်ကြတဲ့ဟာတွေကိုလေ့လာအဲ့တော့ကျွန်တော်တို့ကဘယ်တော့မှ 100% မတည်ကြဘူး 5% ကတော့လွတ်နိုင်တယ်ဘောနော်အဲဒီမှာလည်းလားလို့ပဲနော်ကျွန်တော် study 25ခါလုပ်ရင်24ချိန်က true value ပါတယ် true value ဆိုတာဒီမှာမြင်းအမဲအောင် dot line နဲ့ခြေထားရပါတော့။တစ်ချိန်တော့လွတ်နိုင်တယ်ပေါ့နော်။အနည်းအောင်တစ်ချိန်တော့လွတ်နိုင်တယ်။အဲ့ဒါကြောင့်ကျွန်တော်တို့က 95% အနည်းဆက်ဆုံး။ဒါပြောတာပေါ့နော်။ဟုတ်ပြီ commonly use ဖြစ်တဲ့ confidence level တွေကဒီအရာတွေပေါ့နော်။90 95 99ပေါ့နော်။90 95နဲ့ညတော်တော်များများသုံးတယ်ပေါ့နော်။99ဆိုရင်တော့အဲတော့ not to sample size ကြီးရကြီးကြီးလို့ဟုတ်ပြီကျွန်တော်တို့ကဒီ population parameter ကိုပါကျင်တယ်ပေါ့နော်ပါကျင်တယ်ဆိုရင်ကျွန်တော်တို့ဟိုပို့ပြောကောင်းတော့ confidence interval ရဲ့အကျယ်ကိုအကျယ်ကြီးချက်လိုက်ပေါ့နော်ဟိုပြောချင်တာဒီခုဒီအနီအောင်များလေးရှိရပေါ့နော်အနီအောင်မြင့်ကြောင်းလေးရှိရအဲ့ဒီအနီအောင်မြင့်ကြောင်းလေးကိုကျွန်တော်တို့ထပ်ပြီးတော့ဟောတော့ဒီကနေပြီးတော့ဒီတိကျင်အောင်လုပ်လိုက်ရင်မကောင်းဘူးလားပေါ့နော်ဆို true parameter ကြီးအကုန်ပါရပါပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ကြည့်ကြအောင်နော်ဘာလို့မကောင်းလဲဆိုတာပြောအောင်အဲ့ဒီမှာကြည့်ဒီမှာကြည့်ကြည့်ပါနော် 95 ကတလောက်ပါနော် 2 standard deviation ကြားထဲမှာရှိတယ်99လို့ချဲ့လိုက်ရင် 3 standard deviation ကတ်သွားပါနော် 2.58 ဖြစ်သွားအဲ့တော့ confidence limit လို့ပြောနော်ဒါ limit confidence limit ကိုတိုးရင်သူ့ရဲ့ confidence interval အကျယ်ကလည်းကျယ်လာတယ်လို့ပြောတယ်နော်ဒါတော့ထုံးစံပဲပေါ့နော်သူမြောက်တဲ့ခဏကများလာတော့เนาะစဉ်းစားကြည့်လေအထက်က critical value နဲ့မြောက်တာ95ဆိုရင် critical value က 1.96 ပဲရှိတယ်99ဆိုရင် 2.58 နဲ့မြောက်အဲ့တော့အဲတစကြော်ကြော်လောက်กว่าเนาะအဲ့လိုกว่าတော့များလာနေမြောက်ရင်ပူကျဲမှာပေါ့เนาะထုံးစံဒါမျိုးဆိုဘာလို့မကောင်းလဲပေါ့เนาะကျကျတုံးရင်စဉ်းစားကြည့်ပေါ့ဒါယာရီဟိုဟာမူလီဝတ္တာကျင်ညာเนาะဇလဗီတာအမြင်နဲ့လာနေကြတယ်เนาะဒီမင်းပြန်ပူချိန်ကလည်း -29 degree celsius ကနေ43 degree celsius ဖြစ်နိုင်တယ်လို့ပြောရင်အဲ့ဒါတင်ကြည့်နေတယ်ပေါ့နော်သုံးစားလို့မရအောင်အဲ့ဒါ -29 ကနေပြီးတော့43မဲလေးလိုမျိုးပါဆင်း -29 ဆို0အောင်တော့မဆင်းဘူးပေါ့နော် temperature ဟိုဆိုပါစို့အဲ့တော့
ဲ့မဲ့ဒီလိုပြောလဲတူမှန်တာပဲเนาะအဲနက်ဖြန်နက်ဖြန်အရာဒီသလဗေဒရာဒါ temperature item မှာပဲရှိမှာပဲဒါပေမဲ့ true value ကို capture ဖြစ်တိုင်းကောင်းလားမကောင်းဘူးပေါ့เนาะ wider ဖြစ်တိုင်းမကောင်းအဲ့တော့ wider ဖြစ်ရင် तू อ่ะဟောပေါ့ accurate တော့ဖြစ်တယ် man တော့ man เนาะ accurate တော့ဖြစ်တယ်ဒါပေမဲ့ precise တော့မဖြစ်တော့တော်တော်ကျေတော့ဘူးเนาะဘာမှမဆိုဖြစ်နိုင်နေကြီးဖြစ်တော့အဲ့တော့ accurate တော့ဖြစ်တယ် precise မဖြစ်ဘူးအဲ့တော့ဒီမှာကြည့်ကြ confident limit ကိုတိုးလိုက်ရင်ဒီမှာ तू limit တားကျေတော့ကျေတော့တော့ကျတော့ accuracy ကတက်လာရင် precision ကျသွားရင် precision ကျလာရင်ဘာလဲဆိုတော့လက်တွေ့မှာဘာမှတုံးစားလို့မရဘူးပြောတာအဲ့တော့အဲ့နှစ်ဖက်ကိုဘယ်လိုညှိမလဲပေါ့နော်အဲ့နှစ်ဖက်အဆုံးအောင်ဘယ်လိုညှိမလဲ precision လည်းကောင်းမြင်တယ် accuracy လည်းမြင့်မြင်တယ်ဟုတ်လားတကူပဲလုပ်လို့ရ sample size တိုးတယ်အဲ့ကြောင့်မို့ကျွန်တော်တို့ဒီ study design တွေလို့ဆွဲတဲ့အခါမှာ study တွေ proposal ရေးတဲ့အချိန်မှာ study sample size ကအရေးကြီးတယ်နော် sample size sufficiently ကြီးဖို့ဟာဟိုလုံလုံလောက်လောက်ကြီးဖို့ဟာအရေးကြီးတယ်နော်အဲ့တော့ဒီ study ကိုတစ်ချက်ကြည့်အောင်ဒါ general social general social survey ပေါ့နော်ဒါ sociological survey ဒါ demographic criteria နဲ့ attitude တွေကိုကောက်တာပေါ့နော်ကောက်လို့ကျွန်တော်2010မှာတဲ့ဒီဟောင်းတရားဆက်ငါထောင်154ရောက်တော့ US resident တွေကိုတို့စာပေးလုပ်တယ်เนาะလုပ်တဲ့အချိန်မှာ 95% confident interview ပြောက်ရမယ်ဆိုတော့တို့ American တွေကဟိုအလုပ်ပြီးတော့ရင်တို့ relax လုပ်တယ်နောက်မှတခြား activity တွေလုပ်နေဟိုအချိန်ပေါ့เนาะအချိန်တိုင်းက2.53 နေပြီးတော့ 3.83 hour ကြားထဲမှာရှိရပေါ့เนาะအဲ့တော့ဟုတ်ပြီကျွန်တော်ဒီကနေပါသိလဲပထမဆုံးကအပြမလို့အန္တရာယ်2010မှာဒါလုပ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ resident ကတလောက်ရှိတယ် sample size ကတလောက်ရှိတယ် 95% ကတလောက်ရှိတယ်ပေါ့နော်ဒီ 3.53 ကနေ 3.83 အဲ့ဒီမှာ point scheme ပေါ့ဟုတ်နော် point scheme ပေါ့ confident interval ပဲပါတယ်အဲ့တော့သူပါလောက်ခိုင်းလဲဆိုတော့ဒီအောက်ကသူဟိုပါ true or false လောက်ခိုင်းတယ်ပေါ့နော်အဲ့တော့အချိန်ခဏယူပြီးတော့မှဖတ်ကြည့်ကြည့်ဖတ်ကြည့်ကြည့်ပြီးတော့ ABCD ပေါ့နော် A true or false bear bear true bear false လေပေါ့နော်အဲ့တော့ 95% American spent ဒီလောက်ဒီလောက်ဒီ 3.53 hour နဲ့ 3.83 hour relaxing after work day ဆိုတာ true ဖြစ်မလား false ဖြစ်မလဘယ်လိုတဘောရအောင် true ဖြစ်မလား false ဖြစ်မလား American ရဲ့တဲ့ 95% တော့ American တွေက 3.53 ရာနေ 3.83 less လောက်တာပေါ့နော် false ဖြစ်မလား false ဖြစ်မလား false လို့ယူရနော် false ဖြစ်မယ်အခြားလူတွေက true ဖြစ်တယ်လို့ထင်နေလူတွေရှိတာယူနော်ဆိုမှားနေတာအင်းဆိုရင်ဒါမှားတယ်ပေါ့နော်အဲဘာလို့ဆိုတော့ကျွန်တော်တို့ 95% CI ပြောတာလေနော်ကျွန်တော်တို့ဒီ population ရဲ့ 95% အောင်ပြောတာမှမဟုတ်တာနော်ဟိုကျွန်တော်တို့ဟိုကျွန်တော်တို့ sample ဒီ sample တွေအကြောင်းအောင်ပြောတာဒီဟိုပေါ့ဒီကျွန်တော် confident ဘယ်လောက်ရှိလဲပေါ့နော်ကျွန်တော် study လုပ်ရင်ဘယ်လောက် study လုပ်ရင်ဘယ်လောက်ဘယ်နှခါလောက်မှဒါ true population capture ဖြစ်မယ်ဆိုတဲ့အကြောင်းအောင်ပြောတာနော် population 95% အောင်ပြောတာမဟုတ်ဘူးအကြောင်းမူမှားတယ်ပေါ့နော်ညမဲ့ပြီးကြတော့ 95% အောင် run and sample တွေရတယ်ဝေးကြီး confident interval that contain the true average number တော့ဘယ်လောက်ဘယ်လောက်ပေါ့နော်ဆိုတော့မန်နေလို့ထင်တာမားတယ်လို့ထင်တာနံပါတ် B မန်နေနော်ဆိုတော့ဒါဟုတ်တယ်အဲ့တော့ကျွန်တော်တို့ random sample 100လောက်ရင်95ခုကဒါ true average number ပါတယ်ပေါ့နော် true average number ကို hour ပါတယ်ဒါ 95% interval interpretation ဒီတိုင်းလုပ်တော့ပေါ့နော်နောက်တစ်ခု C ပေါ့နော် 95% of the time နဲ့ the true 95% of the time the true average population အဲ့ဒါတလောက်တလောက်အဲ့တော့ manner လို့ထင်လားမားလို့ထင်လားမဟုတ်ဟုတ်တယ်မားတယ်95%တိုင်းဟုတ်ချင်မှာဟုတ်ပါဘောနော်
တော့တကယ်တော့ interpretation ကဒီတိုင်းမဟုတ်ဘူးเนาะဒီ interpretation ကဟုတ်လို့လည်းဒီဟာမဟုတ်ဘူးတကယ်တော့ interpretation ကဒီ 95% of the time မဟုတ်ဘူးကျွန်တော်ဒီ 95% random sample ဒါမှမဟုတ်လေကျွန်တော် 95% confident ဖြစ်တယ်ပေါ့နော်ဒီ true population က true average number ဒီထဲမှာပါတယ်ပေါ့နော်အဲ့တော့ကျွန်တော် true average number ပဲတော့ true value ကိုပဲတော့မသိဘူးမသိတော့ကျွန်တော်ဒီ 95% 95% CI နဲ့ဖမ်းလိုက်တာပေါ့နော်အဲ့လိုဖမ်းတဲ့တကြောင်မို့ 95% of the time ဟုတ်အများနဲ့95 95% time ဟုတ်ပေါ့နော်အဲ့တော့ 95% confident ဖြစ်တယ်ဒီ value ကဒီထဲမှာပါတယ်ပေါ့နော်နောက်နံပါတ် D နံပါတ် D ပါဖြစ်မှတယ်ဒါက 95% confident တဲ့ American တွေကဒီ average တော့တော့ပါဖြစ်တယ်ပေါ့နော်True or false? True. True many or false many? False ကြားလိုက်လို့ပဲဒီမှာ True. True. False လား False လို့ပြောရလို့ရှိလားရှိဘူးတကယ်တော့မှားတယ်နော်အဲဆိုကျွန်တော်တို့ sample အကြောင်းကိုပြောဦးနော်ကျွန်တော် 95% CI ဆိုတာ inferential statistics အဲ့ဒါကြောင့်မို့ကျွန်တော် inferential services အမြင်နဲ့ population ကြောင်းအောင်မသိကြဘူးအဲ့ဒါကြောင့်မို့ 95% confident ဖြစ်တယ် population in this sample လို့ပြောတယ်ဒီ sample ထဲမှာဆိုရင်ကျွန်တော်တို့ inferential statistics လောက်ဆရာဘူးမလို့ဘူးလေနော်ဒီ sample ထဲမှာဆိုရင်ဘလောက်ဆိုတာ 95% ကိုပြောရအောင်မလို့ပေါ့ကျွန်တော်တို့ sample ရဲ့ mean ကသိပြီးသားအဲ့တော့ sample အကြောင်းကိုကျွန်တော်တို့ကပြောချင်တာမဟုတ်ဘူး 95% CI ရဲ့တဘောတရားရ inferential statistics အဲ့ကြောင့် population ကြောင်းကိုပြောတယ်အဲ့ကြောင့်မို့ 95% confident ဖြစ်တယ်the american တွေကဒါမဟုတ်လဲဒီ true value ပေါ့နော် true population parameter true population true number ဒီ 3.53 ရတယ် 3.83 hour ဂျားထဲမှာရှိတယ်အဲ့လိုပြောရမှာနော် sample အကြောင်းကိုပြောလို့မရဘူးဒီ sample ပါတော့အကြောင်းမှားတယ်ဆီရမှာနော်အဲ့တော့ကျွန်တော်အဲဟုတ်ပြီဆိုကျွန်တော်တို့ sample site ကိုတွက်ကြည့်အောင်နော် sample site ကိုဘယ်လိုတွက်ကြအောင်အဲ့တော့ကျွန်တော်ဆက်ပြောင်းမှာ sample site ကိုဘယ်လိုတွက်မလဲပေါ့နော်အဲ့တော့ကျွန်တော်တို့ဒီ standard deviation ဟိုဟောပေါ့ confidence interval ခုနပြောတော့ blue စောင့်နေပြောတော့ကျွန်တော် point estimate ကို plus or minus margin of error เนี่ยป้องเนี่ยลู plus or minus ลงเลยลูกเปล่านะเออมาจนเรา error บาเลยป่ะมาจนเรา error ที่เราคุณน่ะบอกแกเรา critical value โห critical value เนี่ย standard ดิ standard error เนี่ยเหมี่ยวเลยป่ะนะ standard error ดิ standard deviation ดิ square root of n เนี่ยซ่าเออดีด้านนี้ยี้ไปออกมาเราดิ n โหเรา sample size ลงจ้ะ sample size ลงจ้ะ n โหไปไปชุบไล่ได้เออเรา sample size ရဲ့ formula ဒီ line ဖြစ်တော့นะเออราดิเราเซมไซค์ก็ตัดมาเซมบาพอยต์ STOR บ่ดิโปรโพชั่นตั่วๆมีนตั่วๆเนาะดิเซมไซค์ฟอร์มูลาเนี่ยตั่วเลยอ่ะโอเคสรุปเราอีเซมเนี่ยชี้ๆเอานะเออสตาร์ดี้บาลงขึ้นเลยสรุปว่าดิเพรกเนนท์วูแมนนี่ว่าบ่กวนสาวမျိုးตะมี้ดิโหเราไปได้เอพิเลปซีเมดิเคชั่นพอสิเบิลเอฟเฟคโหเราซ้ําจี้ขึ้นเลยเนาะดิพอสิเบิลเอฟเฟคก็บาชี้มั้ยเลยสรุปตัวคลีดิเนี่ยคอกนิทีฟเดเวลลอปเมนต์ဟို blow possible effect ရှိနေလဲဆိုစမ်းကြည့်မယ်အဲ့တော့ evidence ရအားလေတို့ရတဲ့ cognitive development ဆိုရင်ဘာကိုတိုင်းလဲဆို IQ score ကိုတိုင်းမယ်ပေါ့နော် 3 year old children bound to mara ပေါ့နော် who were on this medication during pregnancy ပေါ့အဲ့တော့တို့ကိုယ်ဆောင်တာဒီ medication ကိုတောက်တဲ့အမေတွေတို့ကလေးမွေးလာတော့တုံးနေရောက်ရင် IQ score ကိုတိုင်းကြည့်မယ်အဲ့တော့ previous study ကိုတို့ကြည့်လိုက်တော့ဘာပြထားလဲဆိုတော့ standard deviation ပြထားတယ်ဟုတ်နော်ဒီ IQ score က 18 point ဟုတ်ပြီကျွန်တော် standard deviation ပေးထားတယ်ပြီးရင်ဟိုဆိုတော့ဒီ researcher ရတော့ပါလိုချင်လဲဆို 90% confident interval ပြီးမှာကျွန်တော် error မှာကျွန်တော် error လိုချင်တာက 4 point ဟုတ်ပြီနော် 95% မဟုတ် 90% လိုချင်တာပေါ့နော်အဲ့တော့ကျွန်တော်တိတဲ့ဟာတွေချရည်ရအောင်နော်အဲ့တော့မှာကျွန်တော် error 4 points confident limit က90% ပေါ့နော်အဲ့တော့90% in the confident interval ကိုလိုချင်တယ် critical value က 1.65 ဒါလေးကျွန်တော်ခုနကပြောတဲ့ q norm နဲ့တွက်လိုက်ဒါမှမဟုတ်လဲ z score table ကိုကြည့်လိုက်ပေါ့နော် 90% တော့ကိုအဲ့တော့ standard deviation က18ဟုတ်လား
ဆိုဒီဒီရတော့ရတော့ကျွန်တော်တို့ဒီ formula တွေကိုထည့်ထွက်လိုက်အောင်ဟုတ်နော် formula တွေကိုထည့်ထွက်လိုက်အောင်အဲ့တော့ n ကဒီလိုဒီလိုဖြစ်သွားတယ်အဲ့တော့55ရောက်ဆိုကြပါစို့အဲ့တော့55ရောက်ဆိုတော့ဒီမှာတတမပါနေတတမပါရင်အမြင်နဲ့2ကို round up လုပ်ရတယ်နော်56 children လို့ရတယ်ပေါ့နော်အနည်းဆုံး56အောင်လို့ဆိုအနည်းဆုံးလို့ပြောရနော်အနည်းဆုံး56အောင်လို့ဘာလို့ဆိုတော့အနည်းဆုံးလို့ပြောတာဒီဒါ sample size calculation မှာတခြားပါအောင်အော်နိုင်နော်အဲ sample size calculation မှာsorry အဲ့တော့ sample size calculation မှာကျွန်တော်တို့အနည်းဆုံး56ရောက်လို့ပဲဗောနော်ဒီ56ရောက်ကကျွန်တော်တို့ဘာမှ factor မလုပ်ထားဘူးဘာလို့ study လို့ကျွန်တော်တို့အများကြီး factor လုပ်ရတယ်ဗောနော်ဘာလဲဆိုတော့ follower study အခုဒီ line မျိုးဆိုရင် follower study ဆိုရင်ဒီ first to follower ကဘယ်လောက်တော့ဗောနော်နောက်တစ်ခုကကျတော့ဒီ response rate ကဘယ်လောက်လဲပါကျွန်တော်တို့56ရောက်ကိုမေးမယ်ဟောပေါ့အမေ56ရောက်ကိုမေးမယ်အဲ့အမေ56ရောက်လုံးကဖြည့်မလားပေါ့နော်မဖြည့်ဘူးဆိုရင်အဲ့ဒါကို factor လုပ်ရတယ်ပေါ့နော်အဲ့ဒါကိုထည့်တွက်စဉ်းစားရတယ်အဲ့တို့ကြောင့်အနည်းဆုံးတော့56ရောက်လို့ရတယ်အဲ့ဒါကြီးထည့်ပြီးစဉ်းစားလိုက်ရင်ဟိုကျွန်တော်တို့ကဟိုကိုအချိန်နေနဲ့ကိုကြည့်ရပေါ့နော်ဟိုကိုဒီအချိန်ဒီမှာကျွန်တော်မေးလိုက်တိုင်းလူတိုင်းဖြည့်လာပါတော့နော်ဖြည့်ရဆိုရင်တော့ဆက်စဉ်းစားပြရမလို့ပေါ့နော်မဖြည့်ဘူးဆိုရင်ဘယ်တော့မဖြည့်ဘူးဖြစ်နိုင်တယ်ပေါ့နော်ဟောတော့56အောင်မြင်အယောက်20လောက်မဖြည့်ဘူးဖြစ်နိုင်လားဖြစ်နိုင်တယ်ဆိုကျွန်တော်တို့ကဒီ56ရဲ့ 20% ကိုပြန်ယူပေါ့နော် 20% non response rate ကိုပြန်တွက်ပြီးတော့ဒီထက်ကိုပြန်ထည့်ပေါင်းရတယ်ပေါ့နော်အဲဆိုရင်80လောက်ဖြစ်သွားအဲ့လိုအဲ့ကျွန်တော်အနည်းဆုံးလို့ပြောတာနော် at least လို့ပြောဒီဟာနောက်ဆုံး final number ဟုတ်ဘူးနော်ဆိုရင်းရင်းနဲ့ဟုတ်ပြီဆိုရင်နောက်ကဘာလဲဆိုဟုတ်ပြီကျွန်တော်တို့ခုနကတော့ကျွန်တော်လိုချင်တာကမာကျွန်တော် error 4 point နဲ့လို့2 point ယူလိုက်ဘယ်လောက်ဖြစ်မလဲနော် 2 point 4 point ကို2 point short လိုက်ဘာဖြစ်မလဲနော်ဆိုကျွန်တော်တို့ shape ပြန်သွားအောင် shape ပြန်သွားပြီးတော့formula ကိုပြန်ကြည့်ကြည့်မယ်ပေါ့နော်ဒီ formula ကိုပြန်ကြည့်ကြည့်လိုက် sample size နဲ့မာကျွန်တော် error နဲ့ဘယ်လို association ရှိလဲပေါ့နော် inverse ဒီ sample size က inverse proportion နေပေါ့နော်ကြောင်းပြန်ချိုးကြတယ်ဒီမာကျွန်တော် error square နဲ့ကြောင်းပြန်ချိုးကြတယ်ဟုတ်နော်အဲ့တော့တီချာလာတော့ sample size တွင်မာကျွန်တော် error ကျော့သွားမယ်ဟုတ်ညာ sample size မာကျွန်တော် error ရှော့လိုက်ရင်မာကျွန်တော် error ရှော့လိုက်ရင်သူက sample size တိုးပြီးတော့လုံမယ်ပေါ့နော်တဘောတရား error ပဲဒါပေမဲ့သူ့ရဲ့ relationship က square နဲ့ဖြစ်နေနော်အဲ့တော့သူက exponential relationship ရှိတယ်သူကexponential relationship ရှိရယ်ဆိုတာကျတော့ဒီကတစဆိုရင်ဟိုဘက်က square root နဲ့တွားတာပေါ့နော်အဲ့လိုတွားတယ်အဲ့တော့ကြည့်ကြည့်အောင်ပါလို့ရှိဟုတ်ပြီကျွန်တော်ခုနက56အောင်လို့ရယ်အခုမာကျွန်တော် error ကို4ကို nip ပြောင်းလိုက်မယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ကတဝက်စားလိုက်တာဟုတ်နော်ဆိုကြည့်ကြည့်လိုက်မာကျွန်တော် error ကိုတဝက် short လိုက်ရင် sample size ကိုဘယ်လောက်တိုးရမလဲ4စတိုးရတယ်ဟုတ်နော်two year relation ချက်ကလို့အဲ့တော့ sample size ကို sample size ကို၄စတူပါဆိုကြည့်ကြလိုက်မာကျွန်တော် error ကိုတဝက် short ရင် sample size ကို two year square တူပါတော့နော်အဲ့တော့၄စပါ၄စဆိုတော့ဒီ56ကို၄စလားစဉ်းစားကြည့်လိုက်အများကြီးပဲနော်ဟုတ်ပြီအဲ့ဒါဒီသူ sample size နဲ့မာကျွန်တော် error နဲ့ဘယ်လိုအချိုးကျလဲအဲ့တော့နောက်တစ်ခုကကျွန်တော်ဒီဒီမှာကျွန်တော်တို့ပြောရဲပေါ့နော်ဒီသူ American US ဒီ US resident တွေမေးတယ်။လွန်ခဲ့တဲ့ရက်30မှာပေါ့နော်။ဒီနေ့ရက်က metal head နဲ့ဆိုင်တဲ့ပြဿနာတွေရှိတယ်။အဲ့တော့သူတို့ကပြန်ဖြေတာ 95%
in confident level ပါလဲဆို 3.4 4.2 days ကဒီ mental health ဟိုတခု suffer ဖြစ်တယ်ဗောနော်ခံစားနေရတော့အဲ့တော့ဒီ interval ကိုဘယ်လို interpret လုပ်နေဗောနော်ဟုတ်ပြီဆိုရင်ကျွန်တော်အရှိန်ပြောရတဲ့အတိုင်းကျွန်တော်တို့က 95% confident ဖြစ်တယ် American တွေဟုတ်နော် in this sample မဟုတ်ဘူးเนาะကျွန်တော်တို့လို့ညာ population American တွေအားလည်း average ဒီ 2010 မှာဗောနော် average ဒီဟုတ်ပြီ American တွေက average 3.4 နဲ့ပြီးတော့ 4.24 ဒီအရက်ပေါ့နော်အဲမန်တယ်ဟက်ခံစားနေရပေါ့နော်အဲ့လို interpret လုပ်လို့ရတယ်ဒါ 95% confidence ရှိရောနော်ဒါအလွယ်ဆုံးinterpret လုပ်တဲ့နည်းပေါ့ဟုတ်ပြီအဲ့ဆိုရင်နဲ့ဒီမှာ 95% confidence interval level ဆိုတာဘာကိုပြောရလဲပေါ့နော် 95% confidence level ဆိုတာဘာပြောရလဲဆိုလိုတာကျွန်တော်တို့ random sample အခါတရယူရင်95 chain က true population mean of number of bad mental health days per month အဲ့ဒါကို capture ဖြစ်တယ်လို့ပြောတာဟုတ်နော်အဲ့တော့ 95% CIN ပါလဲဆိုတော့ဒါမျိုး study အခါတရလုပ်ရင်95 chain မှာ true population value ကိုကျွန်တော်တို့ capture လုပ်နိုင်တယ်အဲ့တော့ 95% CIN လို့ပြောတာအဲ့လိုလုပ်နိုင်အောင်ကျွန်တော်တို့ sufficiently ကြီးတဲ့ကျွန်တော်တို့ကြီးတဲ့ sample size လို့ဟုတ်ပြီဒါဒီ 95% စီအောင်ပြောရအောင်နော်အဲ့တော့ 99% ဟုတ်ပြီ 95% အစားပေါ့နော် 99% သုံးရင်ပို့ပြီးတော့မှ appropriate ဖြစ်တယ်ပို့ပြီးတော့တင့်လျော်တယ်လို့သူတို့ကဆုံးဖြတ်လိုက်တယ်အဲ့ဆိုရင်အခု99မှာရတဲ့ဒီ 3.4 ကနေပြီးတော့ 4.24 ကနေအဲ့ဒါက 99% confident interval ရှာလိုက်ရင်ပို့ကြီးမလားပို့ငယ်မလားလို့ပြောပို့ကျေရောမလားပို့ကျင်းရောမလားလို့ပြော confident interval ဘာထင်ဒါလို့ဆက်မှာပူကြည့်မယ်ဟုတ်လားကျွန်တော်ရှိမှာပုံကြီးပြလာလေဒီ 95% နေပြီးတော့ 95% 2 standard deviation ပဲရှိတယ် 99 ပြောင်းလိုက်ရင် 2 3 standard deviation ဖြစ်သွားတယ်ဆိုရင်ဘာဖြစ်တော့လဲဟိုပူကြည့်ရောမှာပေါ့နော်ဟိုစဉ်းစားကြည့်လေကျွန်တော်တို့ဒီ sample size ကိုဘာမှမပြောင်းဘူးနော် sample size ကမပြောင်းဘူးဒီတိုင်းပဲမပြောင်းမနဲ့95နဲ့တွက်ရင်သူ့ရဲ့ critical value က 1.96 နဲ့မြောက်ရတယ်လေ99ကိုပြောင်းလိုက်ရင်သူက critical value ကဘာဖြစ်တာလဲဆို 2.58 ဖြစ်တာအကြောင်းမို့ကဏ္ဍပူကြည့်လာတော့သူ့မြောက်တဲ့ကဏ္ဍပူကြည့်လာတော့သူ့ရဲ့ range ကလည်းပူကျဲလာအဲဒါကြောင့်မို့ဒီ95.99% confident level ကသူ့ရဲ့width အကျယ်ကပူကျယ်သွားမှာဒါကကျွန်တော်တို့ sample size ပူကျယ်လို့ကြာဟုတ်ဟဲ့လားကျင်းနေလို့ကြာလိုက်လို့အော်ဟုတ်ပြီဟုတ်ပြီအခုမှကျင်းနေလို့ကြာလိုက်လို့ဟုတ်ပြီအဲ့တော့ဟုတ်ပြီနော်ပူပြီးတော့ကျယ်သွားမယ်ပေါ့နော်အဲ့တော့ဟိုဟာအချိန်၄မိနစ်၄၀ပြည့်တော့ကျွန်တော်ပြန်ဆက်လိုက်မယ်နော်ဒါပေမဲ့ပြီးတော့မှာဒီနေ့တော့Okay so လူဆောင်လိုက်ဟုတ်ပြီအဲ့တော့ဟုတ်ပြီအဲ့တော့ကျင်းတယ်လို့ကျယ်တယ်လို့ပြောရမှာနော်ဒီကပုံပြီးကျယ်တော့မှာပေါ့နော်မကျင်းတော့ဘူးအဲဟုတ်ပြီအဲ့တော့ခုနကျွန်တော်ရှိမှာပြောလို့ပဲ confidence limit ကြီးတိုးလာတယ်ဆိုရင်ဒီ confidence interval ရဲ့အကျယ်ကလည်းပြုကျယ်တော့မှာဒါကမြင်တဲ့ဒီသဘောတရားပဲအဲ့တော့ကျွန်တော် sample ဒီဟုတ်ပေပါရီပါပေပါရီဖတ်တဲ့ချိန်မှာပေါ့နော် confidence interval ကိုကြည့်ပြီးတော့မှ confidence interval က plausible ဖြစ်တလားပေါ့နော်ဟုတ်တုံးလို့ရလားပေါ့တကယ် practical ဖြစ်တလားပေါ့အခါလေကြောင့် confidence interval ပေးထားတယ်ဆိုကြပါစို့ခုနကပြောတော့ temperature လိုမျိုးပေါ့နော်
တမီချာ minus ကနေ plus ဟို43ကြီးထွက်တယ်ဆိုတော့အဲ့ဒါတုံးလို့မရဘူးလားလို့ပဲဆိုကြပါစို့ကျွန်တော် HIV မှာ HIV မှာကျွန်တော်တို့ဒီ CD4 ပေါ့နော် cluster differentiation for set count တွက်ကြတယ်ပေါ့နော်တွက်ကြတော့ဆွေးကြပါစို့ကျွန်တော်တို့ဒီ HIV Luna တွေသူတို့ diagnose ဖြစ်တဲ့အချိန်မှာသူတို့ HIV ပိုးရှိရလို့သိတဲ့အချိန်မှာရှိရဲ့ CD4 count ကိုကြည့်ကျင် average ကိုကြည့်ကျင် 95% CI နဲ့ပြတယ်ဆိုကြပါစို့မြန်မာပြည်မှာဆွေးကြပါစို့သူတို့ diagnose လုပ်တဲ့အချိန်မှာ CD4 က100ရှိရဲ့ဆိုကြပါစို့နော် 95% CI က1နေပြီးတော့မှ1000ဖြစ်နေရဆိုရင်အဲ့ဒါ sample size တော်တော်နည်းတယ် sample size တော်တော်နည်းလို့ဖြစ်တယ်နော်အဲ့တော့အဲ့လိုတားကျဲ 95% တားကျဲသွားပြီဆိုရင်ဒါ sample size ကြီးကြီးလိုက်ပါနော်နောက်တစ်ခုကကျတော့တားကျင်းနေတားကို precise ဖြစ်လို့နေဆိုဒါ sample size ပြရလို့ပေါ့နော်အဲ့တော့ဟို sample size တားများတိုင်းလည်းမကောင်းဘူးနေကကျွန်တော်ပြောလို့ပဲ sample size ဒီကို sufficiently ကြီးရင်တော်ပြီပေါ့နော်နောက်တစ်ခုကကိုပကြံနေပြန်ချိန်ရတာပေါ့ဟုတ်ပြီအဲ့တော့ကျွန်တော်ဒီ exam ရဲ့ပြီးတော့ရင်ကွန်ပျူတာ interval ဟို confident interval တွေ့တဲ့ဟာပြီးတော့ ਈ ပေါ့နော်ကြည့်ကြည့်အောင်ဒီ exam ရပါလေပေါ့နော်အတဲပုံနေမှာပေါ့အဲအဲ့တော့ကျွန်တော်တို့ဒီ correlated နေတဲ့ចောင်းသားအယောက်50လောက်မေးရပေါ့နော်သူတို့အခုဒီ exclusive relationship ပေါ့နော်ဘယ်လိုပါလာပြန်လဲတော့မသိဘူးနော်အဲ့တော့ထားပါတော့ relationship ဘယ်နှခုရှိခဲ့ပြီလဲပေါ့နော်ဒီ zaman ရောရခဲ့ပြီလေ။ဒါမှမဟုတ်ဘယ်လိုပြန်မလဲပေါ့။အဲ့တော့ relationship နဲ့ကူရှိခဲ့ပြီလေပေါ့။အဲ့တော့ sample ထဲမှာကျွန်တော်တို့ average ရှိတယ်ဟုတ်နော်။ကျွန်တော် average နဲ့ဟိုကmean ပေါ့နော်။ဒါ mean ရှိပြီ။ standard deviation ရှိပြီ။ဟုတ်နော် sample size ကဘယ်လိုလဲ50။အဲ့တော့ကျွန်တော်တို့ထပ်ပြီးလာတာပါလဲ sample distribution ကတဲ့ right skew နည်းနည်းလေးဖြစ်တယ်။ဘယ်လိုပြောလဲ right skew နည်းနည်းလေးဖြစ်တယ်။ဟုတ်ပြီ။So estimate the true average number of the relationship based on this sample using 95% CI. No, and to get out 95% CI, what kind of one? Oh, this is not the answer. So 95% CI, what about condition of cool? Right, hold on. Let me look. Condition of cool. The central limit theorem. Condition of cool. Independent CI. Okay, the answer is D. If we look at independent CI, what is the answer? What is the answer? Independent.ဘလို့ထင်တော့ဖြစ်တယ်ဆရာအဲဘာဖြစ်လို့ဖြစ်တယ်ဒီတော့ကြားရင်ဖြစ်တော့ဘာအဲဟိုပြန်ပြောပါအောင်မကြားလိုက်50ရဲမှာသူအချင်းချင်းများပြန်ရရင်ဖြစ်နိုင်လို့လားလို့ဆရာဟုတ်ပြီအဲဟုတ်ပြီဆရာတော့အဲ့တိုင်းထင်တယ်ပေါ့နော်เออตรุจริงๆโหบ่าวถ้าว่าเรากอมมาลีเตี่ยวอยู่ยาจาลีเนี่ยเจ้าหน้าเนี่ยวางใจไอ้ลุละอะโมเจ้าหน้าเตี่ยวกอมมาลีเนี่ยวางใจไอ้ลุนี่ป่ะเนาะถ้าว่าเราเออไอ้ลุเลยสรรค์ได้ยาเลยป่ะเนาะเออตะชาออกบลูทีนี่တော့อินดิพเอนเดนท์ဖြစ်มั้ยဖြစ်เตี่ยวเนี่ยเตี่ยวก็ดิพเอนเดนท์ဖြစ်ล่ะไม่ဖြစ်ล่ะอินดิพเอนเดนท์ဖြစ်มั้ยทีเนี่ยครับบ่าเจ้าหมดเลยสรุปครับก็ดิตัวเตี่ยวเนี่ยlove affair เนี่ยตะชาตอกเนี่ย love affair อ่ะโหลมา depend ဖြစ်เสียจังไม่ใช่ทีนะอืมไอ้หลุเลยสรรค์เลยอ่ะเนาะโหตะคู่ชื่ออ่ะสรรค์หลุตาเนี่ยโหอสรรค์တော့မလုံးねဘောเนาะကျွန်တော်တို့ central limit ကိုလည်း i condition out ထဲမှာရေးထားတဲ့အချက်တစ်ချက်ကိုကြည့်ပြီးစဉ်းစားနိုင်ရပြီเนาะအဲ့တော့ပထမတစ်ချက်ကသူက random sample ဒါမှမဟုတ် random assignment လို့ပြောရလေအဲ့တော့ဒါ random sample ဟုတ်လား random assignment ဟုတ်လားမဟုတ်ဘူးเนาะမဟုတ်ဘူးဆိုတာမတည်ဘူးသူတို့ဘာမှမပြောထားဘူးเนาะဘာ sample လည်းမပြောထားဘူးဟုတ်ပြီအဲ့တော့အဲ့ဒါမဟုတ်ဘူးဗောနော်နောက်အဲ့မှာဒုတိယတစ်ချက်ကျွန်တော်ပြောထားရင်เนาะ n ကဘာဖြစ်တယ်လို့ပြောကျွန်တော်တို့ဒီ n ကဒီ sample size ကဗောနော် population ရဲ့ less than 10% ဖြစ်ရင်လို့ပြောရလीเนาะအဲ့တော့စဉ်းစားကြည့်ဗောကျွန်တော် college အယောက် college student အယောက်50ပဲယူတာအဲ့တော့ college student population တစ်ခုလုံးရဲ့แลมเปอร์เซนต์ถัดต่อเน้มเลยดูทีเนี่ยเนาะ50อ่ะนี่โหถ้าอซูมหลุดอ่ะเนาะโหคุณน่ะเนาะ relationship ก็บลูชื่อเลยชื่อเลยสรว่า context issue อ่ะ issue ป่ะเนาะอกูก็จะ technical issue ก็ discuss ลงเนี่ยเออเราตัวเราดีบักก็เรา
inferential statistics အကြောင်းကိုပဲစဉ်းစားကြည့်ရအောင်အဲ့တော့ကျွန်တော်အဲ့ independent နှစ်ခုပေါ့နော် random sample random assignment ပြောရင်တော့ဒါ independent တည်ကြတယ်ပေါ့မဟုတ်ဘူးဆိုရင်တော့ဒါ total population ရဲ့ less than 10% ဆိုရင်တော့ကျွန်တော် assume လုပ်လို့ရတယ်ဒါဒီ independent ဖြစ်တယ်ပေါ့နော်အဲ့ဆိုရမယ်နော်ဒါနဲ့တော့ strict မဟုတ်ဘူးဒီ condition တွေကနေအဲ့တော့ခုနကတော့ relationship ကဘယ်လိုဖြစ်နိုင်လဲဆိုတော့အဲ့ဒါတော့ဒီ context ရဲ့ issue ပေါ့နော်အာဒါကများတော့အဖြစ်ကဒီ study design ဆွဲတဲ့အချိန်မှာ statistics နဲ့အလောက်ကြီးမဆိုင်ဘူး study design ဆွဲတဲ့အချိန်မှာပို့ပြီးတော့ discuss လုပ်ကြရတယ်ဒါမှမဟုတ် anyway ပေါ့နော်အဲ့စဉ်းစားတာအဲ့လိုမျိုးစဉ်းစားတာတော့ကောင်းတယ်ဟုတ်ပြီအဲ့ဒါတစ်ခုပြီးတော့ဒုတိယတစ်ချက်ကပါလဲဆိုတော့ဒုတိယ condition က sample size ပေါ့နော် skew နဲ့အဲဒါမှမဟုတ် skew နဲ့ तू ကတော့rice skew เนเน่ဖြစ်တယ်လို့ပြောတယ်ပေါ့နော်ဘယ်လိုထင်တော့ကျွန်တော်အဲ confidence interval ဒါမှမဟုတ် central limit theorem တုံးလို့ရမယ်လို့ထင်တာဒုတိယ condition ဒီ sample size နေနဲ့တုံးလို့ရပါတယ်ဆရာတုံးလို့ရမယ်နော်အောက်ဆိုတော့ rule of thumb က30ထက် join လို့ပြောတယ်ပြီးတော့50ရှိတယ်နောက်ကကျတော့ဒီ skewness ကလည်း only slightly လို့ပဲပြောရပါဘူး။ဒါနဲ့ extremely skew ဖြစ်မှာတာကျွန်တော်တို့က larger sample size လို့ပဲလို့ပြောတော့နော်။ဒါပေမဲ့သူ့ larger ကလည်းဘယ်လောက် large ဖြစ်ရမယ်လို့မပြောထားဘူး။အဲ့တော့တကယ်ကို statistics က uncertain ကြီးပေါ့နော်။ဟုတ်ပြီအဲ့တော့ဟိုအဲ့လိုစဉ်းစားလိုက်ပြီးတော့ကျွန်တော်တို့ condition တစ်ခုကအာအဆင်ပြေပါတော့ satisfy ဖြစ်တယ်လို့ကျွန်တော်ယူဆလိုက်အဲ့ဒါဆိုကျွန်တော် confidence interval တွက်လိုက်ရနော်ဟုတ်ပြီအဲ့တော့ confidence interval တွက်လိုက်ရဆိုကျွန်တော်ပေးထားတာ n က50ပါနော်ဒီ mean က 3.2 standard deviation က 1.72 အဲ့တော့ဒါမှကျွန်တော်ဒီ confidence interval ရှာဖို့ကမကျွန်တော် error မှာ standard error သိဖို့လိုရောနော် standard error ကို sampling distribution ရဒါ2 formula standard deviation ကို square root n နဲ့စားတယ်အဲ့တော့ 0.246 ရတယ်အဲ့တော့ဒါရပြီဆိုရင်ဂဏန်းနေထည့်လိုက်အောင်မယ်နော်ဟုတ်ပြီဆိုတော့ကျွန်တော်တို့ရသွားရင်ကျွန်တော်ရသွားရင်2.72နဲ့ 3.68 အဲ့တော့ interpret လုပ်တာဒီတိုင်းလုပ်တယ်ပေါ့နော်ကျွန်တော် we are 95% confident that college student on average have been in 2.72 to 3.68 exclusive relationships ဟုတ်နော်အဲ့လိုလုပ်တယ်ဒါပေမဲ့ဒီမှာကျွန်တော်အနေနဲ့ပေါ့နော်ကျွန်တော်အနေနဲ့ကဒီမှာနည်းနည်းလေးပြဿနာရှိရပါလေဆိုတော့ဒီဒသမကိန်းကြီးကမလို့ဘူးအဲ့လောက်ကြီးဟုတ်လားစဉ်းစားကြည့်ပေါ့နော် relationship ဆိုတာဘယ်လို data type ဖြစ်မယ်ထင်တော့ကျွန်တော်တို့ဒါ discrete data type ဖြစ်မယ်လို့ထင်တယ်နော် relationship တစ်ခုကတစ်ခုနှစ်ခုတုံးခုလိုပဲရည်လို့ရတယ်ပေါ့နော်အဲဒါပေမဲ့ဘယ်လို relationship ကိုဘယ်လို name လဲဆိုတာတော့ရှိရပါဘူးအဲတကယ် relationship မဟုတ်ဘူးပေါ့နော်အင်ဂျင်နီယာလုပ်နေရဆိုအဲ့ဒါ0.5 လို့ကောက်မလားအဲ့လိုတော့အဲ့လိုမျိုးဆိုရင်တော့လေအဲစဉ်းစားရခက်တယ်ပေါ့နော်အဲကြောင့် context ကြီးပါပေါ့ context ကဘလို့ context မှာပြောလေဟုတ်အဲ့တော့ 2.72 ဆိုတကယ် relationship က 2.72 ကနေ 3.68 ဆိုတော့နည်းနည်းတော့စဉ်းစားရခက်တယ်ပေါ့နော်အဲ့တော့အဲ per 100နဲ့စဉ်းစားရတယ်မဟုတ်ပြန်ဘူးနော် relationship ကအဲ့လောက်ညာစရာတော့မရှိဘူးနော်ဘာ100ဆိုတော့100မှာဟုတ်ပါဘူးအဲထားပါတော့အလောက်ကြီးမစဉ်းစားတော့နေပါနော်အဲ့တော့ကျွန်တော်စဉ်းစားရဒီဟာကို round up လုပ်လိုက်ပို့ပြီးတော့ interpret လုပ်ရလွယ်မလားပါနော်အဲထားပါတော့ဒါပေမဲ့ဒါတော့အရင်ကြည့်ပါဦးလားနော်အဲ့တော့ average ကလည်း 3 to 4 exclusive relationship မှာရှိတယ်အဲ့လိုပြောရင်ပို့လွယ်မလားပါနော်အဲ့ဒါဆိုရင်ဒီတိပါမေးစရာရှိတယ်ကျွန်တော်တို့ဒီဟို confidence interval အကြောင်းပြောတာတော့ဒီလောက်ပဲပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေ့ကဒီလောက်ပဲအဲမနေ့ပြန်ကြတော့ကျွန်တော် hypothesis testing ဘယ်လိုလုပ်မလဲဆိုတာပြောမယ်ဒီ mean drop ပေါ့နော် mean drop အဲ့တော့ mean drop မှာကျွန်တော် one mean hypothesis one mean ကို test လုပ်တယ်အဲ့တော့ one mean ဆိုတာကျွန်တော် sample မှာ mean တစ်ခုပဲရှိရလို့ပြောတာအဲ့တော့မနေ့ပြန်ကြရင်ကျွန်တော်တေးသေးပြန်ပြောမယ်เนาะအဲ့တော့ sample မှာ sample ရဲ့ mean နဲ့ population ရဲ့ mean ကိုရှင်းအဲ့တော့ one mean test ကလည်း one mean လို့တာပြောရတယ်ကြည့်တယ်ကျွန်တော် mean နှစ်ခုကိုနိုင်ရှင်တာပဲအဲ့မှာ population mean ကိုတီးဖို့လိုတယ်ပေါ့နော်ပြီးရင် two mean ပေါ့နော်ဟို mean average နှစ်ခုကိုနိုင်ရှင်တာအဲ group နှစ်ခုပေါ့အဓိကတော့ group နှစ်ခုကိုနိုင်ရှင်တာအဲ့ဒါဒါကဘာတွေကိုတုံးသွားလဲဆိုကျွန်တော်တို့ zero တုံးသွားရတယ်နော် critical value က zero တုံးသွားရတယ်ပေါ့နော်အဲ့ဒါကိုဒီ z test လို့ခေါ်ပါတယ်နော်
population parameter ပြီးရင်၃နဲ့ test ပေါ့နော် c test ကဒါမျိုး sample size data ကြည့်ရင်၃နဲ့ test ပေါ့အဲ့တော့မင်းပြန်ပြန်ကျွန်တော်တို့အဲ့ z test ကို၃မျိုး hypothesis testing ဘယ်လိုလုပ်မလဲပေါ့အဲ့တော့ hypothesis ဒီကျွန်တော်တို့ hypothesis တစ်ခုကိုအဆိုပြုချက်တစ်ခုလို့နင်လိုက်တယ်ပေါ့နော်ဟုတ်ပြီဒီ sample ရဲ့ mean နဲ့ population ရဲ့ mean နဲ့မကွာဘူးပေါ့အဲ့ဒါနာ hypothesis လို့ခေါ်ရပါတော့နော်မင်းပြန်ပြန်ကျွန်တော်အသေးစိတ်ပြောမယ်ဟုတ်မကွာဘူးလို့ပြောတာ nine hypothesis ပေါ့နော်ကွာတယ်လို့ပြောရင်တော့ဒါ alternative hypothesis အဲ့တော့အဲ့နှစ်ခုကွာလားမကွာဘူးလားဆိုတော့ကျွန်တော်တို့ကဒီ z value ကိုထုတ်ပြီးတော့ကြည့်ပေါ့နော် z value ကိုထုတ်ပြီးကြည့်တော့ကျွန်တော် z value ရဲ့ area under the curve ဟိုပါပေါ့ဒီခုနကကျွန်တော်တို့ပြောခဲ့တဲ့ probability theory ရပဲဒီ p value ကိုပြန်ကြည့်ရပေါ့နော်အဲ့တော့နောက်ဆုံးထွက်လာတာ hypothesis testing တွေမှာ p value ကို interpret ထွက်လာတာအဲ့တော့ inferential statistics မှာနှစ်ပိုင်းရှိတယ်ပထမတစ်ပိုင်းကြီး confidence interval စောက်တဲ့ပိုင်းဒုတိယပိုင်းကြီး p value ကိုကြည့်တဲ့ပိုင်းပေါ့နော်အဲ့တော့ကျွန်တော်ပထမတစ်ပိုင်းပြီးတော့ confidence interval စောက်တဲ့ပိုင်းပြီးတော့ p value တွက်တဲ့ပိုင်းမှာကျန်တယ်ပေါ့နော်အဲ့တော့ p value ကိုတွက်ဘယ်လိုအချိန်မှာဘယ်လိုတွက်တယ်လဲပေါ့ပြီးရင်ဘယ်လို interpret လုပ်လို့ရလဲဒါမင်းပြန်ပြောမယ်နော်အဲ့ပြောပြီးတော့ရင်ကျွန်တော်တို့ဒီတစ်ပတ်ခါတပတ်ကကျတော့ကျွန်တော်တို့ကပြောမလဲဆိုတော့ဟို t distribution ကိုလုံးပြီးတော့ t test လို့တွက်မယ်ပေါ့နော် student t test အဲပြီးရင်ပိန်းတွဲကဒီ9ရက်မြောက်ပြီနော် 9ရက်မြောက်နေ့ကျတော့ကျွန်တော်တို့ဟိုတွက်မယ်ဒီ innova ပေါ့နော်ဘယ်လိုတွက်မလဲအချိန်ရရင်တော့ကျွန်တော်နည်းနည်းအသေးစိတ်လေးပုံနားလည်အောင်ပြောပြရတာပေါ့နော်ဒါပေမဲ့အဓိကကတော့ကျွန်တော်တို့ဟို practice ဟိုကျွန်တော် data set တွေတုံးပြီးတော့မှ r မှာ blue လုပ်နေပါနော်ပြီးရင်အဲ့ဒါကို blue interpret လုပ်နေပြီးရင်သူ condition တွေရှိဒီ test တစ်ခုစီတိုင်းမှာ condition တွေရှိသူက normal distribution ကိုပဲတုံးသွားပါဘောနော် standard normal distribution ကိုအဲ့ဒီအကြောင်းကြောင့်မို့သူက normality assumption တွေရှိအဲ့ဒီ assumption တွေကိုဘယ်လို set မလဲပေါ့နော်အာဟိုဘာလို့ဆိုတော့ data ရှိရင်ဘယ် test မလို့ term ဆို run လုပ်ရတယ်ဒါပေမဲ့ခက်တာထွက်လာတဲ့အဖြစ်ကိုတုံးလို့ရမရဘူးနော်အဲ့ဒါအရေးကြီးဆုံးပဲဆိုရင်အဲ့လိုတွားမယ်ပေါ့နော်ပြီးတော့မှနောက်ဘက်တွေဆက်သွားတော့အဲ့တော့ t test ကိုလည်းကျွန်တော်တို့ကနှစ်ခုရှိရပေါ့နော် t test မှာ independent t test နဲ့ dependent t test ဘယ် t test လို့ခေါ်တာပေါ့နော်အဲ့တော့ကျွန်တော်တို့ကပြောရင်ဒီဘယ်ချိန်မှာတုံးလဲပေါ့နော်ပြီးရင်ဘယ်လိုတုံးလဲဘယ်လို ram လဲဘယ်လို interpret လုပ်လဲဘယ်လို assumption တွေစဉ်းစားဟုတ်ပြီ assumption ဒီ condition တွေ map မဖြစ်တဲ့ဟို condition တွေဟိုမကိုက်ဘူးပေါ့နော်မကိုက်ဘူးဆိုရင်ဒီဟာကိုတုံးလို့မရရင် blue test ပြန်တုံးမလဲပေါ့နော်သူ့ရဲ့ non parametric test ကပါလဲပေါ့အဲ့ဒါကြီးပြောမှာပေါ့နော် parametric test နဲ့ non parametric test ကပါလဲအဲ့ဒါကြီးကျွန်တော်ပြန်ပြောတာနောက်ရကြတာအဲ့တော့ဒီ ठी ဘာမေးစရာရှိလဲဒါမို့ဘာ discuss လုပ်စရာရှိလဲဒါမို့ကျွန်တော် miss ဖြစ်သွားတဲ့ point တွေရှိလားရှိရင်ပြောလို့ရတယ်ဆရာပြည့်စုံပါတယ်ဟုတ်ဟုတ်ပြီးတော့ဟိုပါဘောမေးခွန်းရှိရင်လည်းဟိုကျွန်တော် message ပို့မေးလို့ရတယ်ပေါ့နော်အဲ့တော့မရှိဘူးဆိုရင်လည်းကျွန်တော်တို့နောက်ပြန်မှပြန်တွေ့ကြတာပေါ့နော်အဲ့တော့အားလုံး good night ပါ